မင်္ဂလာပါဒီသင်ခန်းစာမှာတော့ Visual Studio Code ကိုသုံးပြီးတော့ ROS program တွေကိုဘယ်လို develop လုပ်မလဲဆိုတာကိုသင်မယ်အဲ့တော့ vscode ကို install လုပ်ထားဖို့လိုတာပေါ့နော် Ubuntu Linux မှာ vscode ကို install လုပ်ထားပါ Okay ဘာဖြစ်လို့ vscode ကိုသုံးရတာလဲဆိုတော့သူ့မှာပါတဲ့ extension တွေအရင်ကောင်းတယ်ကျွန်တော်တို့ robot operating system အတွက်သူ့မှာ ROS extension ရှိပါတယ်အဲ့တော့ ROS extension နဲ့ဘာတွေလုပ်လို့ရလဲဆိုတော့သူ့မှာ feature အချို့ကျွန်တော်ရှင်းပြပါမယ်vscode ဖွင့်မယ်ဆိုရင် code လို့ရိုက်လိုက်ရတယ်ဒါဆို vscode ဖွင့်လာပါဘောเนาะအဲ့တော့သူ့မှာလုပ်လို့ရတဲ့ feature ကဘာတွေရှိမလဲဆိုတော့နံပါတ်1က automatic ROS environment configuration ပေါ့เนาะနော်အဲ့တော့ ROS environment ကိုကျွန်တော်တို့ဖန်တီးတဲ့အချိန်မှာ vscode နဲ့အလွယ်တကူဖန်တီးလို့ရတယ်နောက်တစ်ခုက step stop ROS service တွေပေါ့နော် ROS school လို့လည်းပြောလို့ရတာပေါ့နော် ROS school နဲ့ ROS ရဲ့ node တွေ service တွေကိုကျွန်တော်တို့ step stop လုပ်လို့ရတယ် vscode နဲ့နောက်တစ်ခုကဘာလုပ်လဲဆိုတော့ automatic build text ပေါ့နော်ကျွန်တော်တို့ command line ကနေ text လုပ်စရာမလိုဘူး vscode ကနေကျွန်တော်တို့ build လုပ်ပြီးလို့ရတယ်နောက်တစ်ခုကကျွန်တော်တို့ ROS သုံးနေလို့ရှိရင် ROS 1မှာဆိုလို့ရှိရင် ROS 1တို့ ROS run တို့ ROS launch တို့သုံးတာရှိတယ်လေနော်အဲ့ဒီ command တွေကိုလည်းကျွန်တော်တို့ vscode ကနေ run လို့ရပါတယ်နောက်တစ်ခုကဘာလဲဆိုတော့ROS 1မှာကျွန်တော်တို့သိမသုံးတဲ့ကောင်ပါပဲเนาะ resolve dependency by ROS DEP ပေါ့เนาะ by မှု with ပေါ့လို့ရှိလဲเนาะROS 1မှာကျွန်တော် combine လုပ် build လုပ်တဲ့ခါကျရင် dependency လို့အဲ့ဒါပြ display dependency ကိုကျွန်တော် install လုပ်ပေးရတာမျိုးတွေရှိတယ်အဲ့တော့ကျွန်တော် ROS tab ဆိုတဲ့ဒီ tools ကိုတော့ကျွန်တော်တို့မသုံးဘူးတကယ်တော့ ROS tab ဆိုတဲ့ command ကိုသုံးပြီးတော့ dependency တွေကို auto install လုပ်ပြီးလို့ရအောင်လုပ်လို့ရတာပေါ့နော်အခုဒီမှာတော့ ROS tab ကိုသုံးပြီးတော့ vscode ရဲ့ extension နဲ့ dependency တွေလိုနေတာရှိရင်ဖြည့်ရှင်းပြီးလို့ရတယ်လို့ဆိုပါတယ်เนาะနောက်ဘာတွေပါသေးလဲဆိုတော့syntax highlight ပါမယ်နောက်တော့ highlight ကဘာလို့အတွက်လဲဆိုတော့ message တို့เนาะ URDF တို့เนาะပြီးတော့တခြားဆိုတော့ပေါ့เนาะတခြား file တွေအတွက်လည်း highlight လုပ်တဲ့ပုံစံလေးတွေပါပါတယ်ဟုတ်ပြီနောက်တော့ဘာရှိလဲဆိုတော့ခါကျတော့နောက် feature တွေကတော့ROS C++ เนาะနော် intelligence ဒါတွေအရေးကြီးပါတယ် developer တွေအတွက်နော် intelligence ဖြစ်မှသာလေနော်ကျွန်တော်တို့ကိုရေးရတာတတ်တာမလို့ဆိုအကုန်လုံးလိုက်မှတ်နေရရင်မလွယ်ဘူးပေါ့နော်နောက်တစ်ခုကဘာလဲဆိုတော့move it ROS clan format style ကိုလည်း support လုပ်တယ်เนาะအဲ့တော့ move it ကတော့ဘာမှန်းသိမှာမဟုတ်သေးဘူးဘာဖြစ်လို့ဆိုတော့ဒါautomation software package ပဲ ROS stock က robot arm တွေနဲ့ mobile robot တောင်ရပါတယ်เนาะသူအတွက်ပါเนาะအဲ့တော့ဒါကိုမသိသေးเนาะထားလိုက်ဒါဒီသင်ခန်းစာမှာကျွန်တော်တို့သင်ခန်းစာမှာလည်းမပါဘူးနောက်တော့ URDF ကို solid one နဲ့တော့ကြည့်စရာမလိုဘူး preview ကြည့်လို့ရတယ်เนาะဒါတော်တော်ကောင်းတဲ့အချက်ပဲเนาะ URDF ဆို robot model file ကိုကျွန်တော်တို့ vscode မှာပဲ 3D မြင်ရမယ်ဆိုတော့เนาะဒါကုတ်ပြင်လိုက် robot ပုံလေးကိုကြည့်လိုက်လုပ်လို့ရတယ်ပုံဆွဲဖို့မတက်နိုင်ပေမဲ့နည်းနည်းပါးကာလာပြင်တာပါညာအဆင်ပြေတာပေါ့ဗျာနောက်တော့ပါလဲဆိုတော့ debug လုပ်လို့ရတယ်ဗျာ debug single ROS node ပေါ့နော်အဲ့တော့ single ROS node တွေကို debug လုပ်လို့ရတယ်ပြီးတော့ multiple ROS node တွေကိုလည်း debug လုပ်လို့ရတာပေါ့နော် ROS node from launch dot python ပေါ့နော်အဲ့တော့node တွေအများကြီးကိုတခါတည်း launch လုပ်မယ်ဆိုရင်အဲ့ launch file ကိုအနေတဆင့်node တွေအများကြီးထွက်လာမှာမဟုတ်လို့အဲ့ကောင်တွေကိုလည်း debug လုပ်လို့ရတယ်ဒါတော်တော်ကောင်းတဲ့ feature တွေပေါ့နော်ဒါတွေကိုတောက်လျှောက်ကျွန်တော်တို့ ROS 1မှာတော့ CLI ပဲလုပ်ခဲ့တယ်အခု vscode ရဲ့အကူအညီယူပြီးတော့ကျွန်တော်တို့ development process ကိုမြန်ဆန်အောင်လုပ်မယ်နော်ဒါကြောင့်ကျွန်တော်ဒီ vscode နဲ့ပတ်သက်တဲ့ extension အကြောင်းထည့်ပြောတာပါ ROS 1မှာတော့ကျွန်တော်ဒါကိုထည့်မပြောပါဘူးဟုတ်ပြီနောက်တော့
နောက်ထပ်သူ့မှာရနိုင်တဲ့ကောင်တွေက2022မှာသူတို့ develop လုပ်နေတာပြီးလားမပြီးလားတော့မသိဘူးเนาะလေ့လာကြည့်ပါ micro ROS support ဒါတော်တော်ကောင်းတဲ့ဟာနည်းပညာအသစ် ROS 2နဲ့ပါလာတဲ့ကောင်เนาะ ROS 1မှာဒါမရှိပါဘူးဒါကိုလည်း support လုပ်ပြီးမှာဒီ ROS extension ဒီ package ကပေါ့เนาะvscode.ROS extension ကပေါ့เนาะနောက်တစ်ခုက message visualization ပေါ့เนาะဒါလည်းတော်တော်ကောင်းပါတယ်နော်မို့ဆိုကျွန်တော်တို့ RGB plot တို့เนาะ RGB configure တို့ဘာလို့ ਨੇ ကြည့်စရာမလိုတော့ဘူးဒီမှာ message ကို visualization လုပ်လို့ရအောင်သူတို့ develop လုပ်နေတယ်လို့ဆိုပါတယ်နောက်တော့ message intelligent เนาะဒါ message တွေကိုအလိုလိုတည်အောင်လုပ်တာနောက်တော့ ROS နဲ့ပတ်သက်တဲ့ package တွေရဲ့ wizard ပေါ့เนาะဒါတွေလည်းသူတို့ develop လုပ်နေတယ်ဒါတွေကတော့အပေါ်မှာအကုန်လုံးရပြီးသားပဲเนาะဒါတွေအကုန်လုံးအပေါ်မှာရပြီးသားဒါဆိုရင်ကျွန်တော်တို့ ROS extension pack ကို install လုပ်ကြည့်အောင်เนาะဒါကိုပြန်ပိတ်လိုက်မယ်မလို့ဟုတ်ပြီအဲ့တော့ install လုပ်မယ်ဆိုလို့ရှိရင်တော့ ROS install လုပ်ပြီးသားလို့ယူဆတယ်เนาะ ROS install လုပ်ပြီးသားဆို ROS 1 ROS 2ပေါ့เนาะကျွန်တော်တို့ကအခု course ကတော့ ROS 2ပြောင်းလိုက်ဘယ်မှာကြည့်မလဲ OBD ROS ထဲမှာရှိလိမ့်မယ်เนาะ ROS 2 handle ကို install လုပ်ထားတယ်တကယ်လို့ version 2ခု install လုပ်ထားမယ်ဆိုရင်လည်း OBD ROS ထဲမှာversion 1ဖြစ်တဲ့ note ကိုထည့်ထားမယ်ဆိုရင်လည်း handle ကိုတွေ့ရလို့ note ကိုလည်းတွေ့ရမှာဖြစ်ပါတယ်အဲ့တော့ ROS 1ရော ROS 2ရောဒီ set ပေါ်မှာ install လုပ်ထားလို့ရပါတယ်အခုတော့ကျွန်တော် ROS 2 course မို့လို့ ROS 2ကိုပဲကျွန်တော်သုံးပါပေါ့เนาะ okay ဒါ ROS ကို install လုပ်ပြီးသွားပြီအဲ့တော့ vscode ကိုလည်း install လုပ်ပြီးသွားပြီ vscode extension ကိုနှိပ်လိုက်မယ်เนาะဒီမှာပါနှိပ်ရမှာမသိဘူးဒါဆို ROS လို့ပဲရိုက်လိုက်မယ် okay ROS ဆိုရင်ဒါ robot operating system เนาะဒါ Microsoft က develop လုပ်တာ okay ဒီကနေပြီးတော့ install ကိုပဲနှိပ်လိုက်မယ်အဲ့ဒါဆိုလို့ရှိရင် ROS extension Python extension C++ extension တွေကိုပါတွင်းပြီးမှဖြစ်ပါတယ်အခုဆိုရင် install လုပ်ပြီး install လုပ်ပြီးတော့ဒီဘက်တောင်းမှာ ROS 2 handle ဆိုတာလေးပြနေတယ်တွေ့လားเนาะအဲ့တော့ ROS 2 handle ကိုသူ detect ရတာပေါ့တကယ်မို့များတာ ROS version နှစ်ခုရှိမယ်ဆိုဒီမှာ handle နဲ့ notic เนาะဒီမှာ handle နဲ့ install လုပ်ထားတဲ့ကောင်ကိုပြမှာပေါ့ဗျာအဲ့တော့ဒီမှာပြောင်းလဲပြီးတော့အသုံးပြုနိုင်တယ်လို့ပဲသက်ဆိုင်ကျွန်တော်တို့ project ကြီးတဲ့အခါကျရင် JSON file ထွက်လာလိမ့်မယ် JSON file မှာ ROS ရဲ့ distro နာမည်ကိုပြောင်းပြီးတော့ရေးလို့လည်းရပါတယ်ဥပမာ handle 3နေရာနေ ROS 1 notic 3နဲ့ workspace ဆိုရင် handle နေရာမှာ notic လို့ရေးလိုက်ရုံပဲเนาะအဲ့ဒီနည်းနဲ့တွားလို့ရတယ်လို့နောက် terminal ကလည်းတွားလို့ရတယ် terminal ကတွားတာတော့ဘယ်လိုမျိုးလဲဆိုတဲ့အခါကျတော့ sourcing လုပ်ပြီးတွားတာပါOBD ROS tag က handle ထဲမှာ set.up ပဲရှိပါလိမ့်မယ်เนาะဒါကို source လုပ်လိုက်တာပေါ့เนาะsource လုပ်ပြီးလို့ရှိရင်export နဲ့ကျွန်တော်စစ်လို့ရတယ်ပြီးရင်ဒီမှာ vscode ကိုဖွင့်လိုက်တာပေါ့เนาะ vscode ဖွင့်ပြီးတော့ robot workspace ဆိုပြီးလို့ဖွင့်လိုက်လို့ရှိရင်ဒါဆိုရင်လက်ရှိအသုံးပြုတဲ့ ROS distro ကို vscode ကတည်ပြီးတော့ကျွန်တော်တို့အတွက်လူတာတွေလုပ်ပေးပါလိမ့်မယ်เนาะဒါ distro နှစ်ခုများရှိနေခဲ့မယ်ဆိုရင်ပြောတာပါအခုလိုကျွန်တော်တို့ distro တစ်မျိုးတည်းရှိမယ်ဆိုရင်တော့ကိစ္စမရှိပါဘူးdistro နာမည်တွေပြောင်းလဲပြီးဖို့မလိုပါဘူး okay နောက်ဗီဒီယိုတစ်ခုမှတွေ့မယ်